မြန်မာရွှေပြောင်းလုပ်သားတွေအများပြားရောက်ရှိနေတဲ့ထိုင်းနိုင်ငံဘန်ကောက်မြို့တော်မှာအငှားလေတစ်စင်းပေါက်ကွဲမှုကြောင့်အလုတ္တမ 60 ဦးကထိခိုက်ဒဏ်ရာရခဲ့တဲ့အကြောင်းကိုတော့ MCN သတင်းတော့ပြောလာဦးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်မြန်မာရွှေပြောင်းအလုတ္တမတွေအများပြားနေထိုင်နေထိုင်းနိုင်ငံဘန်ကောက်မြို့ဆင်ရဆက်တူမြောင်မောင်အငှားလေတစ်စင်းပေါက်ကွဲခဲ့ပြီးအောင်ဘန်ကောက်မြို့ကိုအလုံးလာလုတဲ့အလုတ္တမ 60လောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထိုင်းအစိုးရကပြောပါတယ်။ပြီးခဲ့တဲ့မတ်လ9ရက်နေ့မနက်အစောပိုင်းကဖြစ်ပွားခဲ့တဲ့အဒီမတော်တဆမှုမှာလူ50ရှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးအောင်နေရောက်ကတော့စိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့ဆိုပါတယ်။ဆက်လီပါကြောင့်ပေါက်ကွဲရတယ်လို့ဆိုတာကိုမသိရသေးပေမယ့်ကနအူးဆောင်ဆန်းစစ်ဆေးမှုအရဂျန်ဝေလောင်စာကိုရောနိုဘီအသုံးပြုထားတဲ
တငွေလောင်စာကိုရောနှောတုံးခဲ့တာဖြစ်တယ်လို့ဆိုပါတယ်။ခေးတဲ့ဥယေတတောင်းလာဟာနေ့စဉ်အဲ့ဒီမြစ်ကိုဖြတ်ပြီးတော့ဘန်ကောက်မြို့မှာအလုံလာလုံကြတာဖြစ်တယ်လို့ချွေပြောင်အလုံသမားတွေလည်းပါဝင်နေတာဖြစ်ပါတယ်ရှင်။